လေးစားပါတော့ပြည်တော်စုလွှတ်တော်နာခကြီးအမျိုးသားလွှတ်တော်ဥက္ကရာကြီးနဲ့လွှတ်တော်ကိုယ်စားလှယ်များမင်္ဂလာပါကျွန်တော်တို့ခရယာပြည်နယ်မှာအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးစိုးသိန်းဖြစ်ပါတယ်အင်္ဂလိပ်ဘာသာအသုံးအနှုန်းခွင့်ပြုပိုင်ရန်ပန်ကြားအပ်ပါတယ်နာခကြီးခမရဖွဲ့စည်းပုံအခြေခံဥပဒေကိုတုံ့တက်ပြင်ဆင်တာလက်ခံပါတယ်ဒီစဲမလာလောဟာဥပဒေလေးစားတဲ့အမတ်ဒီအားလုံးရဲ
lo professionally qualified politician ni phit ni bla to mo asia nai ngan ni a lo nga go demoration nyai san nyon ni pye wa ni bla so ra si zin mi bo lo ba de ni tan yin da ri san na pyin pya de federal democracy twat la da so be pou ma ri pa le be na khu pa le san sit ji ya ba me to ta ma ro pa won mu shot cha bo sit tain na pri jout taw yu bo on principle ya agree ba but not the right timing phit ni ba de အခု134ချက်မှာ51ချက်ကတမတော်အခမ်းအနားရှော့ချဖို့ပါနေပါတယ်ဒါဆိုကျွန်တော်တို့ကရောစစ်ဖက်ရေးဟာစစ်မဟာဗျူဟာစစ်နည်းဗျူဟာ National Security Expert တွေဖြစ်နေပြီလားအမျိုးသားစစ်မှုထမ်းဥပဒေကျင့်သုံးနေပြီလားတစ်ဖက်ကရှော့ချခြင်းရင်တစ်ဖက်ကလက်ခံဖို့အရေးအတွက်အရေးချင်းတွေရှိအောင်ပြင်ဆင်အသင့်ဖြစ်ဖို့လိုပါတယ်လူမျိုးရေးဆိုင်ရာဥပဒေ9ခုကိုအမြန်ဖျက်သိမ်းပြီးတမတော်အင်အားရှော့မယ်ဆိုရင်တော့ပရာဒလန်တန်တလန်လှုပ်ဆောင်နေသလိုဖြစ်တယ်လို့ခံယူပါတယ်ပြည်တွင်းတည်ငြိမ်အေးချမ်းမှုအခြေအနေကတော့ဘယ်လိုလဲဒီ situation တွေ perfect ဖြစ်မှာဆိုရင်လွတ်တော်တွေကထွက်သွားမှာပါအခုတော့ work together prosper together လို့ကျွန်တော်ဆိုချင်ပါတယ်နံပါတ်၄က emotionally react လာအရင်ရေးဆွဲခဲ့တဲ့ပညာရှင်တွေကအညံ့စားတွေမဟုတ်လို့လားအနာဂတ်ခေါင်းဆောင်တွေလွတ်တော်တွေမှာရှိတဲ့အမျိုးသားခေါင်းဆောင်တွေဒီလိုစဉ်းစားမလားနံပါတ်၅ပြည်သူအတွက်လားအခုအစိုးရက government of the people by the people for the people ဒီအဆင့်ရောက်ဖို့နည်းနည်းလိုတယ်လို့ယူဆပါတယ်။နာဂ ాయి ခမယာ PowerPoint သုံးဆွဲခွင့်ပြုဖို့ပန်ချအပ်ပါတယ်။ကျွန်တော်ရခိုင်အစိုးရဖွဲ့ရဲ့ next ပြုပြင်ပြောင်းလဲဥဆောင်ကော်မတီဝင်တူဦးပါ။ဒီခြေဦးနဲ့ပဲပြုပြင်ပြောင်းလဲမှုလုပ်ခဲ့ပါတယ်။နိုင်ငံရေးပြုပြင်ပြောင်းလဲမှုလူမှုစီးပွားပြုပြင်ပြောင်းလဲမှုအုပ်ချုပ်ရေးပြုပြင်ပြောင်းလဲမှုပုလိယခန္ဓာပြုပြင်ပြောင်းလဲမှုတွေကိုအတိုင်းအတာတစ်ခုထိအကောင့်တွေဖော်နိုင်ခဲ့ပါတယ်။ဒီခြေဦးအောင်မှာပဲ2017 2012ပထမသက်တမ်းကာလနိုင်ငံတော်အခြေအနေကိုလေ့လာနိုင်ပါတယ် next နာဂ ాయి ခမယာဒီခြေဦးအောင်မှာပဲအခုဒုတိယသက်တမ်းမှာသမ္မတကြီးဦးထင်ကျော်သမ္မတကြီးဦးဝင်းမြင့်ပြည်သူ့လွတ်တော်ဥက္ကဋ္ဌဦးတီခွန်မြအမျိုးသားလွတ်တော်ဥက္ကဋ္ဌဦးမိုင်းဝမ်းခိုင်တန်းတို့စီမံအုပ်ချုပ်နေကြပါတယ်အထိုက်လျောက်တိုးတက်နေတာကိုတွေ့ရပါတယ်နိုင်ငံတော်အကြီးအကဲတွေတာဝန်ပေးရဖို့ကိုယ်ခွာတဲ့ဘာသာကန့်သတ်ချက်မရှိဘူးဆိုတာလည်းမြင်နိုင်ပါပြီဒါပေမဲ့တိုင်းပြည်ခေါင်းဆောင်ရဲ့မျိုးရိုးအစဉ်ဆက်တိုင်းတစ်ပါးဩဇာခံအထုံးချခံမဖြစ်စေရအတွက်ပြဋ္ဌာန်းတာကတော့50ခုစာလုံးပါ။နာခိုင်ခင်ဗျဒီခြေဦးတွေပဲကျွန်တော်ပါဝင်အခုခမ်းမတဲ့မှာရှိတဲ့အမတ်မင်းတွေအားလုံးဥပဒေချမ်းတွေပြုစုအစိုးရတင်သွင်းမိကွန်တွေတောတော်ညာပြည်သူတွေလုံနိုင်ကြတာတွေ့ရပါတယ်။နာခိုင်ခင်ဗျအခုဥပဒေချမ်း9ခုကိုတပြိုင်တည်းတင်သွင်းလာတော့ဆွေးနွေးချိန်က10မိနစ်ဆိုတော့အတော်စဉ်းစားမိပါတယ်။အချိန်ကတ်သတ်ပြီးပြင်ချင်တာလား။ဒါလည်းဆွေးနွေးမိတယ်။19ရက်2019ရဲ့နေ့ကဒုတိယနာကဦးထွန်းထွန်းဟိန်ပြောကြခဲ့တဲ့အခါဆက်နေအတိုင်းဆောင်ရွက်တဲ့အတွက်ယေရှုတင်ကြောင်းလည်းပြောကြလိုပါတယ်။နာဂ ాయి ခမားတမန်တော်နဲ့ပြည်ခံပြောကတင်သွင်းတဲ့ဥပဒေကြံ၅ခုရှင်းပါတယ်။ကြံဦးထွန်းထွန်းဟိုင်ကတင်သွင်းတဲ့ဥပဒေကြံ၅ခုကိုသုံးသပ်ရင် package ဖြစ်နေပါတယ်။ပထမသိကျင်တဲ့ချက်က3965ချက်ကနေ114ချက်ဘယ်လိုဖြစ်လာသလဲ။ဘယ်လိုရွေးချယ်သလဲ။တိုင်းရင်းသားတွေဆန္ဒရောကြည်ကျင်တဲ့နဲ့ပါရလား။ဒါအခြေခံဥပဒေမူကြမ်းကိုဒီလိုလောက်တာလွတ်တော်ရဲ့တမိုင်းပဲဖြစ်မယ်။နာဂ ాయి ခမားအခု436ကာကြီး436ခါခွေ package ကိုကြည့်ရင်အချို့ချက်တွေသဘောတူနိုင်ပါတယ်အချို့ချက်တွေကတော့လုံးဝလက်မခံနိုင်ပါဘူးပုံမှန်14ပုံ18ခါခွေ20ကားငယ်26ကာကြီး40ခါခွေကားငယ်59စလုံး109ခါခွေ141ခါခွေ410 412ကာကြီးခါခွေ413ကာကြီးခါခွေ415 419 418ခါခွေ419 420 421ကာကြီးခါခွေ422 423425 426 429ကာကြီး428 429 431 432 436ကာကြီးခါခွေတို့ကိုယခုတော့လက်မခံတဲ့အဆင့်ပါပါနောက်တစ်ချိန်တပ်မတော်က2500ကျော် short သွားတဲ့အခါအခုတင်ပြတဲ့436ကာကြီးခါခွေ3ပုံ2ပုံရာခိုင်နှုန်းကတက်လာတဲ့အာဏာရတဲ့အစိုးရတိုင်းပြင်နေရင်လဲတိုင်းပြည်နဲ့ပြည်သူဒုက္ခရောက်နေမယ်လို့ကျွန်တော်ယူဆပါတယ်ဒီအတွက်လဲကြိုတင်စဉ်းစားထားဖို့လိုပါတယ်နာဂ ాయి ခမား nextဘုရားဆမသိခင်ကဘာတွေမိမှခဲ့တယ်လမ်းညွန်ခဲ့တယ်ဘုရားချစ်သူတွေလေ့လာဖို့လိုပါတယ်အကြောင်းအရာတစ်ခုမှန်တယ်မှားတယ်ဆိုတာအချိန်အခါနဲ့အချိန်တွေပေါ်မူတည်ပါတယ်တမိုင်းရသင်္ကန်းစာယူရဖို့ပါယူဂိုစလာဗီးယားနိုင်ငံတောင်ဆူဒန်မြောက်ဆူဒန်တောင်ကိုရီးယားမြောက်ကိုရီးယား
ije yimen thai ne cenoro ye pinyo taw nyam mu tamai ni ba be na kai khmya next cha ma kwe naw pyan ma le de dimo sanit ko ye she ti mye phwen pyu aw lou me so yin u sa be tik ka naingan daw phit ba naingan daw ti ran khan mye bo si lou nyin nyin bo phwen pyu tot de bo u sa be ne tai yan da pi tu a lo lu ji lu ngan ma ywe cha ma ma ywe sin ye chan da ma ywe lu myo ba da ma ywe de da ma ywe pa ti ma ywe taw paw mye pya ma khwe cha pyu pyu me me pu pu she she peing peing wa wa dan du nyin mya ye u sa be taw be so a au chou ti phit se dai pi bwa song tron tron be song phwen pyu tot de ko pya tat nai ya me u sa be le naingan ye party be party phit se aw nai du yo shou ne party yo mya ta mu shi se ya me ma tu kwe pya de a myin a yu sa differences ko lak khan nai de culture ko mwe myu bu lo de u sa be nga mimi mimi ko jo naw song tha ya me aw pai pai lo ya ba bi na ga yi khmyar ညီ गौ ကျုပ်နေတဲ့တင်ပြရင်တော့ယခုဥပဒေချမ်းမှာဗဲမလဲတမရရဲ့ဗီဒီယိုဗဲမလဲအမတ်အရေးအတွက်နေတဲ့ကျွန်တော်တို့အမျိုးသားလှုပ်တော်ဥက္ကရာရဲ့ဗီဒီယိုဗဲမလဲဖက်ဒရယ်အုပ်ချုပ်ရေးဗဲမလဲကိုပိုင်ပြဌာန်းခွင့်ဗဲမလဲမြူနစ်စပယ်အုပ်ချုပ်ရေးဗဲမလဲရီဆိုရှယ်ရင်းဗဲမလဲသာသနာဝန်ထမ်းတွေမဲပေးခွင့်ဝန်ထမ်းနိုင်ငံရေးဝန်ထမ်းကိုပါတီနိုင်ငံရေးလှုပ်ခွင့်ပြုရင်က
kogan pineri total lain le, belum senjam le. Tapi kalau cecen lu ada ka federal demokrasi ba, tapi kalau cecen lu ada ka federal demokrasi ba, taka tayang za alu hope, taka tayang za alu hope, ta yeji zo melu ceno, kan ibarre tu ya raga tu orang tu USA rasul, pin ibarre yeji raga yeji raga jawab ni dia tu cak, ceno kanggu ya jin pin ibarre alu cisu di mana. ไม่เป็นไรดีใจเลยนายก็ไม่กินยาเชื่อว่าจันทร์รู้นายก็ยิ่งเลยเช่นยังตีเบี้ยแกบีบีบาร์เลยที่อุโสดเองส่วนหนึ่งว่าเรื่องมาจันทร์รู้อุดรนุ่งเองอ่ะตัวอย่างคนนั้นเสียต้องคนชาวงานเชื่อเรื่องนี้เดี๋ยวเลือดจะเช็คพิลาระไตนารีเอทวสันเอาไปล้างสุราจันทร์รู้นิวบรีสกุลข่าวิมาบาร์เลยไตนาสิลุงยิ่งยิ่งเช่นยังยังไม่กุญยิ่งเลยชีจีลีใจรู้ที่ใกล้เบียบาร์เลย สกัดอยู่มาพี่ว่าอุ้งสูบีรมาจันทร์รู้นิวบรีมาพี่อันนั้นบีเล็บพี่บาร์เลยนอกจากนั้นรู้เป็นเมล์ปารีลูนี่เลยชี้อะไรก็เพื่อไฟโอตัวอุตานัยมามาสวยสกัดยัดยาเลยนิวบรีเดียต้องเสียมาบาชีเลยได้อุบรีจะมาบาร์เลยก็ใช่มีมาบาช้ามีก็ใช่มีเอาเทรดมิเซียสุเรดีเชลันดีเนี่ยนิสุนีเนี่ยจอมบูนิวบรีนั่นเสียกายข่าวเวียเฮียอุบีบุติมีอะไร ยาบาบีเด็กเพ่ก็กังวลอะไรใช่ไหมมีมีดูเนี่ยลงกับกูเปลี่ยนชีพไปบ้างไหมลงกับวิจิตรไปมามามังกังกังจะมีมีอะไรต่อส่งยาไปบ้างไหมจิตรุติมาเลยไทยไทยมากังบาบีเจ้าลดดอกกุหลาบยี่ส่วนนี้เฉดเลยมาตั้งแต่ท่าบ้านเลยไอเดียนี่ไปมาเด็กเพ่นี่ไปมากังวลอะไรด้วยอะไรวะยูเนี่ยลงกับเปลี่ยนชีพไปมา มันมันกันกันเพี้ยวสิ่งสองอย่างไปบ้างไหมอุบลเยียจันทร์เราเปียกนี่แล้วบ้าอารมณ์ว่าดันดูคุณยิ่งสิบาเลยทำไมที่มาอะไรด่าอารมณ์สิ่งเสียเลยเสียนั่นดีเสียตัวไหนพวกอารมณ์ส่วนนี้เนี่ยเนี่ยทำอยู่มาที่รู้มาโกงเงินไปรู้โกงเงินเลยรู้ดอกกุหลาบไหมเนี่ยเลยจะต้องทำนายอ่ะด้วยชีวิตกูจะนายกันคิดได้ยังนำมาเปียกไป